여기 안에 받달라 슈가 내서라고 슈가니야니 슈가 내서라고 슈가니로 성화 다니네 때 ကိုရှိခွင့်ပန်းနေကိုရှိခွင့်နေရောမျက်စိရင်နားရင်နှာခေါင်းရင်ရှာရင်ကိုယ်ရင်စိတ်ရင်ဆိုပြီးတော့ဒါဘိုင်းချောင်းဘိုင်းဘိုင်းချောင်းဘိုင်းဘိုင်းနေရောရှိခွင့်နေကြပြီတင်လိုက်တင်ဟုတ်တယ်တင်လိုက်အဲ့ဒီအလုံးဟောထိုက်မှရှိတယ် ကိုယ်ရှိခွင့်မှာနေမှာဘာကိုရှုတယ်ဆိုတော့အဓိကတော့ယုတ်တရားကိုရှုပြီ။ဒါပြန်ယုတ်တရားကိုရှုတယ်ဆိုတော့ယုတ်တရားကလုံးမြင်မလဲ။ယုတ်တရားကမျက်စိနဲ့နှာခေါင်းရှာဖို့စိတ်ထဲထားယုတ်တရား။အပိုင်းချောက်ပိုင်းပိုင်းပြီးတော့ရှုပြီ။ယုတ်တရားအပြင်အာလောဘိဓမ္မာယစေဘောင်းကပါသွားတယ်။အဲဒီမှာမျက်စိရည် နာယေနှာခေါင်းရှာဖို့စိတ်ဘာလို့ဌာနအပြင်၆ဌာနရှောက်ပိုင်းခါရင်မျက်လုံးကသူဟာသူမြင်နေနာကသူဟာသူကြားနေနှာခေါင်းကသူဟာသူနမ်းရှိနေတယ်အရင်ကမျက်လုံးကငါမြင်နေသူဟာသူမြင်တာမဟုတ်ဘူး နာတိသူဟာသူကြားတာမဟုတ်ငါကြားတယ်နှာခေါင်းကသူဟာသူနမ်းရှူတာမဟုတ်ငါနမ်းရှူတယ်ဒီလိုပဲသိကြည့်ဘုရားကျတော့ယောဂီတော့ရှုပ်လိုက်တဲ့အခါမှာမြေလုံးကြီးကသူဟာသူမြင်တာငါမြင်တာမဟုတ်ဘလို့သူဟာသူမြင်တာလေငါမြင်နေဆိုရင်ပြောကြည့်ဟဲ့မြေလုံးဘယ်မှာမြင်နေ ကျွန်တော်မမြင်နဲ့ကျွန်တော်မလုံးနဲ့ပေါ်လို့မဖြစ်နေတော့ပြောကြည့်မရဘူးရှိမှရှိတာကိုမြင်တာပဲကိုမြင်လို့ဆိုရင်ဟဲ့မြင်လို့ငါဟောနာသံမဲ့တည်းရည်မြင်နေပြောထားမှာပေါ့လောက်ထားမှာပေါ့အခုကမရဘူးမရတော့ဘူးတော့ဒါဒီသူဟာသူမြင်တာလို့ပြောတာအဲဒါကြောင့်သူဟာသူမြင်တာနာကလည်းပဲသူဟာသူကြားတာ နာနာငါဆိုရင်ဟောမကြမ်းတဲ့တရားမကြမ်းတဲ့လို့ပြောထားလို့ရမယ်။တပည့်ဘုရားယောဂီတို့ကလည်းပြောရင်းနဲ့နားတိတ်ဖို့တရားစိတ်မြေလုံးတကယ်ဟောမဟုတ်တရားစိတ်။ထိုင်တော့မှတရားကြည့်တာပေါ့အခုနားထောင်ရင်းနဲ့ကြည့်။နားထောင်ရင်းနဲ့တစ်ခါတည်း practice လုပ်မယ်။ယောဂီတို့တခွန်းတခွန်းပြောပြီးထိုင်ခိုင်းလိုက်ရင်ငိတ်တော့မှာပဲခဏနေမှာမဟုတ်ဘူး။နားရဲတော့ပြီးတော့မယ်ဘာရတယ်လဲဆိုရင် ဘာမှမရဘူးဘောလုံးတော့ဒီလိုလိုပြီးသွားတယ်။ဘောအဲ့ဒီလိုလေးမဖြစ်ရအောင်။ဒါပြန်ကိုဒေရှာနားထောင်ပြီးတော့ဒေရှာတခွန်းပြောတာနဲ့တခွန်းလေ့ကျင့်။တခွန်းပြောတာနဲ့တခွန်းလေ့ကျင့်တော့
ဒါကြောင့်သူဆွေးပြီးသေးတယ်
တေရောပြုတ်ပြောင်းတယ်ပြုတ်ပြောင်းတာကလည်းမြေရောက်တာမဟုတ်ဘူးတဲ့ဒီတော့တေချာရှင်းပြမှာသဘောပေါက်ပါတယ်ဒါကြောင့်ကိုယောဂီတို့ကိုအဲ့ဒီလိုမဖြစ်အောင်မျက်စိကိုလည်းမှန်းအဲ့ဒါရုပ်တော့ဘာနားကိုလည်းမှန်းရုပ်တော့ဘာခန္ဓာကိုနာကျင်ပေခဲ့တာမှတ်တာကအဲ့ဒါဓာတ်လေးပေါက်ဟောပဲဓာတ်လေးပေါက်စေဝင်သွားတယ်ပေါကာယအကျဉ်းပြုတ်ရင်တော့ရုပ်တော့ဘာပဲရှိတယ်အခုမျက်စိရင်နားရင် နှာခေါင်းရေရှာရေကိုယ်ကာယအတွေ့အထိရေအတွေ့အစိတ်ကလေးရေအဲ့ဒီငါ၆ခုကိုယုတ်တရားအနေနဲ့ကမှတ်နေတယ်။ဒါဖြင့်အခုယောဂီတို့ကမျိုးလုံးကိုမှတ်တဲ့အခါမှာမြင်နေမယ်ပေါ့။အခုဒီကမြင်နေတာမြင်နေပြီ။ဒါဖြင့်အဲ့ဒါကိုပြန်ပြီးတော့ဟောလောက်ကဘယ်လိုလုပ်တာဘယ်လိုမြင်တာလဲဘယ်သူမြင်တာလဲ အရင်ကလေးကယုတ်ပြီးတော့မွေးကလေးကမြင်နေဘလို့စိတ်ထဲမှာတည်နေငါမြင်နေလို့တည်တယ်။အဲ့ဒါဒီယူပဥပါဒာနဲ့ခန္ဓာ။ယူပဥပါဒာနဲ့ခန္ဓာ။ယုတ်ကတော့မွေးကလေးကယုတ်ပုံမြင်နေ။ယုတ်တရားမြင်ဖို့ဘာမှလုပ်စရာမလိုဘူး။မြင်မွေးကလေးကမြင်ပြီးသား။သို့တော်အဲ့ဒီယုတ်မြင်လို့လည်းအပင်မလို့ဘူး။ယုတ်နံမြင်လို့အပင်မှမလို့ပေး။ ယုတ်ဆိုတဲ့စကားလုံးဒီပါဠိစကားလုံးဖြစ်နေလို့ဒါဘာပြောမှမသိဘူး။ယုတ်ဆိုတာဘာမှလို့ပြောရင်ဟိုဒီမျက်လုံးနဲ့ပြောမြင်နေတာဒီယုတ်ပဲ။အဲ့ဒါယုတ်ကိုမြင်နေတယ်လို့သိရင်ယုတ်ကိုသိနေတာ။အဲ့ဒါကိုအဲ့ဒီယုတ်တရားပုံမှန်မှာဥပါဒံကိုပြန်ခွာတယ်။ငါဆိုတဲ့ကတ္ထတဲ့ဥပါဒံ။အဲ့ဒီဥပါဒံကိုခွာလိုက်တော့မှဒါဝိပဿနာနဲ့ရောက်သွားတယ်။ ဒါဆိုရင်အခုယောဂီတို့ကမြင်လိုက်တာနေဒါဒီဘယ်သူမြင်တာလဲငါမြင်နေခွန်ကြီးတွေပြောတယ်ဟောဒါဒီငါမြင်တာမဟုတ်ဘူးယောက်ျားမဟုတ်ဘူးလို့လည်းရမ်းမတုံနဲ့ဘူးငါမြင်နေဟောခွန်ကြီးပြောတာမဖြစ်နိုင်ဘူးငါမြင်နေတာပဲအဲ့လိုဖြစ်နေရတယ်သူများပြောတဲ့အတိုင်းဟုတ်ပါတယ်တင်ပါလို့လည်းမဟုတ်နဲ့ ခွန်ကြီးကပြောပြီးဟဲ့အဲ့ဒါတကကြီးမြင်တာမဟုတ်တကမကြီးမြင်တာမဟုတ်မြေလုံးဆိုတဲ့ရုပ်တရားတစ်ပါးကစေကုမန္တနဆိုတဲ့ရုပ်တရားကသူ့ဟာသူမြင်တာလို့ပြောတာနဲ့ခွန်ကြီးကပြန်ပြီးခွန်ပလိန်စိတ်ကပြန်လာတယ်။တရားမြင်တဲ့ပုဂ္ဂိုလ်ကတရားမြင်မဲ့လက္ခဏာရှိတဲ့ပုဂ္ဂိုလ်ကဘာပြောတာပါလဲဘယ်လိုမိတာပါလဲဆရာတော်ဘုရား။ငါတို့လို့မြင်နေတာတော်တော်လုံးမြင်နေတာငါမြင်တာမဟုတ်ဘူ
ဟောခွန်ကြီးကိုကြည်စံဟောတကယ်မှာဤခွန်ကြီးကိုကြည်စံခွန်ကြီးမြင်လားမြင်ပါလေဘုရားအောက်ကပလင်ကြီးမြင်လားမြင်ပါလေဘုရားအဲ့ဒါဘယ်သူမြင်တာလဲတပည့်တော်မြင်တာပါဘုရားဟုတ်ကဲ့ဟုတ်ပြီဒါဆိုရင်ရပြီတကယ်ဤမြင်တယ်ဆိုရင်ပလင်ပဲမြင်ပါခွန်ကြီးမမြင်ပါနဲ့တော့တကယ်လောက်တိုင်းခွန်ကြီးကပြောတော့ဟာမရဘူးဘုရားအဲ့လိုတော့ပဲရမြင်အဲ့မရဘူးမရှိနဲ့ကိုတကယ်ဤဆိုရင်ရရမယ် ဒါမှမဟုတ်ဒီမျက်လုံးတွေတကကြီးခန္ဓာထဲမှာကပ်နေတဲ့မျက်လုံးတကကြီးပိုင်တယ်ကိုယ်ပိုင်တဲ့မျက်လုံးဆိုရင်ပြောလို့ရမယ်ဘုန်းကြီးမမြင်တဲ့ပလင်ပဲနဲ့ပလင်မမြင်တဲ့ဘုန်းကြီးကိုပဲတတ်တတ်မြင်ပါလို့ပြောလို့ရရမယ်ကိုယ်မွေးထားတဲ့လာသမီးပြောလို့ရတယ်ကိုယ်ခန္ဓာထဲမှာကပ်နေတဲ့မျက်လုံးပြောလို့ဘာကြောင့်မရရမှာအေးဒီကောင်ထောက်လိုက်တော့တကယ်စမ်းသပ်ကြည့်ရင်မရဘူး မြင်တဲ့ကံမှာလည်းပဲမျက်လုံးရဲ့အနီးကိုမြင်တာအနီးမမြင်တဲ့အဖြူပဲမြင်ပါလို့ပြောလို့မရပြန်ဟောတန်ကြောင့်မျက်လုံးပြီးငါမြင်တာမဟုတ်မြင်တဲ့ပုံမှာတက္ကံတည်းကြီးခွာတာတဖက်မှာဘာကိုကြည့်တာလဲရုပ်ရဲ့လက္ခဏာကိုကြည့်ရုပ်ရဲ့လက္ခဏာနာမရူပပရိစ္ဆေဒဉာဏ်ဖြစ်ဖို့ရူပပရိစ္ဆေဒဉာဏ်ဆိုတာအဲ့နာ ဒီပါပရိစ္ဆေဒဉာဏ်ဆိုတာအဲ့လိုရုပ်ကိုပိုင်းခြားပြီးတော့တိတယ်ဉာဏ်ဘယ်လိုပိုင်းခြားမလဲဒါဒီစေကုပ္ပတာဒါဆိုတဲ့ဒီယုတ်တရားကသူ့ဟာသူ့ view တွေလာထင်နေတာလိုက်တဲ့ကင်မရာကင်မရာတော့ပဲ view တွေထင်နေတာအဲ့ဒါနံမဟုတ်ဘူးစိတ်မဟုတ်ဘူးယုတ်မျိုးလုံးကြီးကသူ့ဟာသူ့ပုံရိပ်ကြီးတွေလာထင်နေတာ အဲ့ဒါယုတ်တရားဒါပြင်ဘသူထင်ရတာတော့ဘသူမှမထင်ရဘူးသူကသူထင်နေတာဒါဆိုရင်ကိုယ်နဲ့မဆိုင်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့ကြည့်
ဩငါနဲ့မဟုတ်သူ့ဟာသူမြင်နေပါရောလားလို့မြင်တတ်တဲ့မျက်လုံးရဲ့ character ကိုကြည့်မြင်နေတဲ့အရာဝတ္ထုကိုအာရုံမပြုဘူးစိတ်မဝင်စားဘူးမြင်တိုင်းမြင်တိုင်းမြင်တတ်တဲ့မျက်လုံးရဲ့သဘာဝကလေးကိုကြည့်ဥပမာအားဖြင့်ဓမ္မီဆိုပါသောအသောမပြုတာကြာတဲ့ဓမ္မီတစ်လုံးတွေ့တယ်အိမ်ထဲမှာအခန်းထဲမှာဓမ္မီကလေးယူပြီးတော့ထွန်းကြည့်တယ်ဟောဓမ္မီကနေအဲ့တော့ယူပြီးတော့စဉ်းကြည့်တဲ့ပုဂ္ဂိုလ်ဒီဓမ္မီအလင်းရောရောက်တဲ့နေရာကြည့်မလားဓမ္မီကိုကြည့်မလားယူပြီးတော့စဉ်းစားကြည့်သူဓမ္မီလင်းမလင်းပဲကြည့်မယ်ဟောပဲအလင်းရောရောက်တဲ့နေရာရှင်တဲ့နေရာသူစိတ်မဝင်စားဘူးသူစိတ်မဝင်စားဘူးအလင်းရောရောက်တဲ့နေရာကိုပဲသူကကြည့်မှာအခုလည်းပဲမြင်တတ်တဲ့မျက်လုံးရဲ့သဘာဝကလေးကိုပဲကြည့်မှာမြင်နေတဲ့အရာဝတ္ထုကိုစိတ်မဝင်စားဘူးအဲ့ဒါဒီစေကုပတာဒရုပ်ကိုမြင်တာပဲ။ဘောစေကုပတာဒဆိုတော့ဒီမျက်လုံးကသူ့ဟာသူမြင်ခြင်းတောင်ဖြစ်ပါရောလား။နာမြင်တာလည်းမဟုတ်ပါလားပုဂ္ဂိုလ်တ attva မြင်တာလည်းမဟုတ်ပါလားလို့အဲ့ဒီလိုလေတိမ။အဲဆိုရင်မျက်လုံးမှာတက္ကရာတိကွာရင်နောက်ပြီးတော့နာနာလည်းဒီလိုပဲနာဂောတန်ဒီဈာန်နေနေအခုပဲရုပ်ပြီးတော့အတန်တထောင်ကြီးပန်ကံတန်ကြမယ်တရားတန်ကြမယ်ဘုရားကြည့်လိုက်ငန်နာငန်ဆိုရင်ဘုရားကြည့်လိုက်တရားတန်လုံးလုံးမကြမင်းနဲ့ပန်ကံသာပဲကြားပါပန်ကံရဲ့အတန်ကိုမကြမင်းနဲ့တရားတန်ပဲကြားပါလို့ပြောကြည့်ဟောမကြဘူးကတော့ဟုတ်ချာဈာန်နေတဲ့မြတ်သောအတန်ကိုဈာန်နေတာပဲကိုယ်နာကိုအာယုံပြုကြည့်ယောကြည့်တမ်းမြည်ကြည့်ဧနာယေမကြနဲ့ကြာနေတယ်ဒါဖြင့်ဘလူကြတာပါလင်ဘောကတလုံးမရတော့ဘောမဟုတ်ခေါ်ပြောလို့မရတော့ဘောမဟုတ်ဒါကြောင့်အဲ့ဒါဒီငံကြတာမဟုတ်ငံကြတာမဟုတ်ဘူးကြတဲ့နာဂသူကသူကြနေတာဘုရားဖြင့်ကြနေတာဒီငံလေးမဟုတ်ယောက်ျားမိန်းမလေးမဟုတ်ပုဂ္ဂိုလ်တ attva လေးမဟုတ်ပါရောလားတေရှာလေးအာယုံတူကြည့်တေရှာလေးတခုချင်းတေရှာအာယုံကြည့်ပြအတန်တည်းကိုပြောခြင်းဟဲ့နားရဘလုံးနဲ့ညံလုံးလေးကြားနေတဲ့အတန်ရှိတဲ့နေရာတော့မလိုက်နဲ့ကြားတတ်တဲ့နားရဲ့သဘာဝကလေးကိုကြည့်ချင်
ကျားတတ်တဲ့နားရတဲ့မှာပါကလေးကိုကြည်ပြီးတော့နာကပြောတာလူကျန်နေတာပါယောလားလို့အာယုကြည့်ပြီးပြီးရှင်းပါပြီးရှင်းပါလုံးတယ်တရားလေးအာယုကြည့်တရားတိတော့တရားပြောနေတယ်ကျွန်တော်နှလုံးလေးနဲ့ရောင်လေးလေးပြောတာမဟုတ်ဘူးဒါကြွားတာလည်းမဟုတ်ဘူး ကျားတတ်တဲ့နာရတဲ့ဘာဝကလေးတော်ပြီးတော့နှာခေါင်းနဲ့ကိုယ်နှာခေါင်းနဲ့ရှာပေါ်တော့ထားခဲ့လိုက်ကိုယ်ကာယအတွေ့အကြုံကိုယုတ်တော့ကြည့်လိုက်အတွေ့အကြုံဆိုတော့နာတာထုံတာတခုလေးပြောတာမဟုတ်ဘူးကိုယ်ကာယဆိုတဲ့နေရာမှာ ကောင်းကင်ရှင်ဖြားတဲ့အကုန်ပါတယ်ပူရာလေးပါတယ်အေးတာလေးပါတယ်ယုတ်ကြောကယုတ်ရဆိုနာနာကိုယုတ်တရားလိုပဲတည်တယ်ကျန်တာမသိကြဘူးဒါကြောင့်ကျန်တဲ့နေရာဆွေးပြီးပရိသေဖြစ်တယ်ယုတ်ကြောက28ပါးရှိတယ်နာနာတခုပဲယုတ်လို့ထင်တာ ပူရာလေးယုတ်တရားပဲအေးတာလေးယုတ်တရားပဲရွှေထွက်တာလေးယုတ်တရားပဲနှာခေါင်းကဝင်နေထွက်နေသွားနေတာလေးယုတ်တရားပဲလေးတွေတွန်းပက်နာနာထုံလာကျင်တာလေးယုတ်တရားပဲခေါင်းကြီးလေးတာလေးယုတ်တရားပဲအဲ့ဒါကိုယ်ကာယအကြည့်ကိုယ်ကာယအကြည့်ကဘာလို့လဲအဲ့ဒီအကောင်တွေအကုန်လုံးပေါ်ပြပြီ ဒါဆိုရင်ကောကာယအကြီးကအခုတခုခုပေါ်ပြနေလိမ့်မယ်ခန္ဓာတည်းမှာကောကာယနဲ့ရှင်ဖြစ်တဲ့ဖြစ်တာအကုန်လုံးပါတယ်ဖြစ်တဲ့အတွက်ကြောင့်ဘာဖြစ်ဖြစ်နာရမပြောတာတော့ဘူးပူရာလေးတွေ့ရင်လည်းယောဂဖောက်ပြန်နေပြီရှုစရာရနေပြီနည်းနည်းလေးအေးတယ်ဆိုရင်လည်းယောဂဖောက်ပြန်နေပြီရှုစရာရပြီ
Ari Dvaitale Buddha Dvaitala, Ira Dvaitala, Vane Dvane Dvaitala Najenga Kira Dvaitala, Tampe Niranya Dvaitala Thera Arum Lodhi Kaya Patana Sura Ko Jigane Phobya Nira Kaya Patana Sura Ko Jigane Phobya Nira ကာမေအေဒီကိုအကြည်ဒီငါရဲ့ကိုအကြည်လားလို့ပြောကြည်ဟေ့ကိုကာရရဲ့မေမပူနေမေမအင်းနေမေမနာနေမထုံနေမကျင်းနေလို့ပြောကြည်ခိုင်ခန္ဓာကိုကြည်ရဲ့မေတလုံးမလုံးနေလို့ပြောကြည်မေဒီလိုမလိုက်နေအခုပဲစိတ်ကလေးကိုလုံးလုံးဆန်းဆန်းထားအရှင်ထမ်းမင်းရဲ့ညလုံးမိုက်ထားလို့ပေါင်းမင်းနေ ညလုံးတော့ဖွင့်ထားညလုံးမိုက်ရမယ်ပိုက်ရမယ်လို့မပေါဘူးတရားတိုင်တယ်မလဲခွေထိုင်မှလို့မပေါဘူးဝန်နေထွက်နေရှုခါနေခရတဏျာဘေးမဟာတတိပဌာနာလောက်ပါတယ်မလဲခွေဖို့ပြောထားတယ်ညလုံးမိုက်ထားလို့ဘာယုံမခြင်းချင်းညလုံးဖွင့်ရှု Yale Ayam Juchi ဒါဖြင့်အခုခန္ဓာကိုယ်ထင်းမှဖြစ်နေတဲ့သဘောတည်းအလုံးကိုကိုယ်တော်ကိုယ်လိုနေအာမပြောလို့မရဆိုလို့မရဒီခန္ဓာကိုယ်ကြီးဟောလိုပဲလောက်ပါဒီလိုမလောက်ပါနဲ့လို့ပြောကြည့်မရဘူးသူဟာသူပဲဖြစ်နေတော့တာပါပဲပေါ်ပြနေတော့တာပါပဲ ဒါကြောင့်ကိုယ်ကာယအကြည်ဒီငါမဟုတ်ယုတ်တယံကိုယ်ကာယအကြည်ဆိုတာအကြည်ကြီးမတွေ့နိုင်ဘူးအခုခန္ဓာကိုယ်မှာဖြစ်နေတာကိုပြောတာကိုယ်ခန္ဓာကိုယ်မှာဖြစ်နေတဲ့သဘောဒီငါမဟုတ်ယုတ်တယံအဲ့လိုမှတ်လိုက်ရမယ်
ဒါကြောင့်သမီးအကြောင်းကိုတွေးပြီးတွေးနေမှာတော့ဘောဟောအကြောင်းဒီအကြောင်းကိုတွေးနေမယ်တွေးတော့ဘာဖြစ်မလဲတွေးတော့အဲ့ဒီမှာဥပါဒံဖြစ်ပြီဒါကြောင့်အဲ့ဒီတွေးတဲ့အခါမှာလည်းအတွေးတွေကိုလည်းဖြောက်ဖို့မဟုတ်ဘူး တွေးနေတဲ့သဘာဝကလေးကိုကြည့်ပြီးဟောအခုလိုတွေးတတ်တယ်မနောဒွါနဲ့ဟာတရားနဲ့မနောဒါနဲ့ပေါင်းပြီးတော့လုပ်နေတဲ့အကောင်အဲ့ဒီအကောင်ဒီကိုငါလေးတန်းလို့မရပါလားငါလေးဘာမှပြည့်ပြည့်လို့မရပါလားသူဟာသူတွေးရှင်းတွေးဝင်ရှင်းဝင်ဟောဖြစ်ရှင်နေဖြစ်နေပါယုတ်လားလို့တရားလေးအာယုကြည့် ဒါဆိုရင်ဘယ်လောက်ပဲတွေးတွေးနံပါတော့တွေးတိုးတတ်တဲ့စိတ်ကလေးကသူဟာသူတွေးတာတွေးတိုးတတ်တဲ့စိတ်ကလေးကသူဟာသူတွေးတာနမဟောဓမ္မဟောယောက်ျားမိမမဟောသံဃာရောယောက်ျားမိမမဟုတ်ဘူး
여기라고 괜히 생각되고 아용되기로 심판지 고가 달로 야들아 고록다 바다라 다소 예고 여기로 나의 아두의 피의 아두의 에리 동구의 슈지야 심지 예시가 무시달라 멸롱아로 빼타래서 무시죠 나가 나카오가네 무시죠 우샤가네 무시죠 동구 무시죠 여기 슈아마가 동구의 피도함에 나의 아두의 피의 아두의 아이 동쿠가 베니야가 글로보멀리 보신들로고 고가 나가네 베가네 다리 타이성비요 자니레소엔레벤가 자라마호두가도 자니라 자니라 딩간드루와 약자미마마호 자다네 나가두하두 자니라 니인레베 sorry 뚜디인레베 나 뚜디야마호 뚜디라네 고가야가두하두 뚜디니라 တွေ့ရင်လည်းငါတွေ့တာမဟုတ်တွေ့တတ်တဲ့မနောဒရာကသူ့ဟာသူအတွေ့စိတ်ကလေးတွေပုံရိပ်လာပေါ်နေတာငါနဲ့မဆိုင်ငါမဟုတ်လို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်တယ်လို့ကြည်ကြမေး။နာရီကိုကာရရဲ့အတွေ့ရဲ့သုံးခုပဲလို့တရားနဲ့မှတ်ထားအောင် ရှင်ရှာရကိုလှိပပြီးတော့ရှုမယ်။ဒါကတန်ကြန်နေတဲ့တန်တော်လေးမတော်နဲ့။ကြာတတ်တဲ့နာရတဲ့သဘာဝကလေးကိုကြည့်ပြီးတော့ဝိရိယလေးစိတ်တည်းကလေးစိတ်ပြီးတော့ရှု။ခန္ဓာကိုယ်နာကျင်ကလေးနေရင်ကိုယ်ကာယအကြီးကဟောဒီလိုလောက်တတ်တာပါရောလားလို့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုရှု။ စေကလေးကတွေ့တော့နေရင်ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည့်ပြီးတော့သူ့ရဲ့သဘာဝလက္ခဏာကိုမြင်ကြည့်မယ်။
တွေးနေရင်လည်းတွေးတတ်တယ်ဘာတရားဝတ္ထုယုံနဲ့မလို့တော့သဘောပေါက်ပြီးတော့ထုတ်နေတဲ့အဲ့ဒီစိတ်ယုံကိုသိချာကြည့်အဲ့တော့ဒီဘုသူတွေးတော့ပါလေငါတွေးတော့လည်းငါနဲ့ဆိုင်တဲ့ဒုက္ခတွေးတော့လည်းဟောတကယ်တော့ငါတွေးတော့လည်းမဟုတ်ငါနဲ့ဆိုင်တဲ့ဒုက္ခတွေးတော့လည်းမဟုတ်သောသူတွေးတတ်တဲ့ကရိယာကသူ့လို့သူလုပ်နေတာကျန်လေအာယုတိကျားတာလားတွေးကြည့်တာလားတွေးတာလားအဲ့ဒီသုံးခုတစ်ခုပဲရှိတယ်ရုပ်ပြီးတော့စိတ်ထဲမှာတကယ်တော့ကြားရင်လည်းပဲဘယ်သူကြားတာပါလဲတွေးရင်လည်းဘယ်သူတွေးတာပါလဲတွေးကြည့်ရင်လည်းဘယ်သူတွေးကြည့်တာပါလဲတရားခံကိုရှာမယ်
သောတာပတ္တရာဆိုရင်နာဂသူဟာသူဉာဏ်ဉာဏ်ငါဉာဏ်မဟုတ်သူဟာသူတွေ့တိဉာဏ်ငါတွေ့တိတာမဟုတ်သူဟာသူတွေ့တိတာငါတွေ့တိတာမဟုတ်ဘာယောလာလို့ဒါအကျဉ်းချောခြင်းနဲ့တရားမေ
ဒါကမှအဲ့ဒီမျက်စိနဲ့နှလုံးရှာကိုစိတ်ကိုကိုယ်နဲ့မဆိုင်စလို့ကိုယ်နဲ့မပြောင်းတဲ့တော်ထားပြီးတော့ကြည့်ကိုယ်နဲ့မဆိုင်စလို့ကိုယ်နဲ့မပတ်သက်သလိုကြည့တတိကလေးတို့ရှိရမေတတိကလေးလောလာပြီသမာဓိဆိုတာအဲ့ဒါပေါ့တတိကလေးလောလာပြီသမာဓိကလေးလောလာပြီဒါဖြင့်ဘောကသမာဓိတိုင်းကနေကူးလာတာမဟုတ်တဲ့အတွက်ကြောင့်အာတော့စိတ်ထားရတယ်ဒါကြောင့်ဘုရားရှင်ကလည်းပဲအာတာပြီးပြင်းစွာအာထောက်ကတော့လုံးလဝီရိယကျန်နေရင်လည်းနှရွယ်ပါရမမတိအတန်းရောက်ပြီးတော့မြေမသွားစင်စင်ကျန်တတ်တဲ့နာအဲ့ဒါအကြည့်တတ်ပြီ
ဘုဒ္ဓဆိုရင်ယောဂီတို့နာဂကြားနေတာရေကောကယကတွေးကြည့်နေတာရေစိတ်ကလေးကတွေးနေတာရေနာနေကြတိုင်းကြတိုင်းငံကြတာမဟုတ်ကြတတ်တဲ့သောတပတာရဆိုတဲ့နာဂကြတာငံလေးထိန်ချုပ်လို့မရငံလေးပြုပြင်လို့မရဒါကြောင့်ကြားနေတာဒီငံမဟုတ်သူမဟုတ်ယောက်ျားမိမမဟုတ်တွေ့ရှိနေရသည်ငါထင်းရှုပ်လို့မရတဲ့အတွက်ကြောင့်ငါမဟုတ်သူမဟုတ်ယောက်ျားမိမမဟုတ်တွေ့နေတာကိုငါသဘောငါအလိုပြင်းပါမှလုံးလို့မရတဲ့အတွက်ကြောင့်ငါမဟုတ်သူမဟုတ်ယောက်ျားမိမမဟုတ်လို့အဲဒီတော့ရှုမှတ်နေကြရမယ်။ဒါပြန်ကိုဈာနာယဝအရှိန်မှမြေလုံးနဲ့မြေတိုင်းမှတ်ကြည့်နမလေးရင်စာရွက်ကိုပြန်ကြည့်မြေလုံးကသူ့ဟာသူမြင်နေတယ်သိချာလေးတွေးပြီးကြည့်ပြီးပြီးရောမလုံနေဓာတွေကဘာကြောင့်ဓာတွေရှုနေရတယ်လဲဓာတွေဟာယုတ်တရားစမပါတဲ့ယုတ်တရားမြေစီဆိုတာယုတ်တရားနာဆိုတာယုတ်တရားနှာခေါင်းဆိုတာယုတ်တရားရှားဆိုတာယုတ်တရားကိုယ်ဆိုတာယုတ်တရားအတွေးစေကေဖို့ပြပေးတဲ့ဟန်တရားဝတ္ထုယုတ်ဆိုတာယုတ်တရားအဲ့ဒါဇာတိကပြောတဲ့ယုတ်တရားဒါပြင်းမြေလုံးနဲ့မြေတိုင်းနာနဲ့ကြားတိုင်းကောကာယနဲ့တွေ့ထီတိုင်းတွေ့ထီတော့ဘာဖြစ်မလဲအကုန်လုံးဓာတ်လေးပါလုံးအကုန်ပါတယ်ဒါလေးပါစီရင်ကစာရွက်ရဲ့ရှုွက်နံပါတ်၄မှာပါတယ်အဲ့ဒါကိုနားမလည်ရင်ကြည့်ထားမယ်တရားလေးတွေးပြီးလုပ်မယ်တရားစခန်းလာလို့ကုသိုလ်မရဘူးလုံးမှကုသိုလ်ရတာတရားလေးသဘောပေါက်အောင်ကြည့်မိတွေးရင်လည်းပဲငါတွေးတာမဟုတ်ဘာသူတွေးတာလဲစာရေးမှာပါတယ်ရေးထားတယ်ဟာတရားဆိုတဲ့နှလုံးနဲ့မနှိုးတန်းနဲ့ပေါင်းပြီးတော့တွေးတာအဲ့ဒီအကောင်ဒီငါခန္ဓာထဲမှာပါတာဖြစ်တဲ့အတွက်ကြောင့်ငံလာလို့မေးကြည့်မရဘူးငံလေးမဟုတ်ဘူးသူဟာသူပဲတွေးတယ်သူဟာသူပဲတွေးနေတာဒါကြောင့်အခုယောဂီတို့နိုင်ဝဲနာတဲ့ရှင်မမျက်စိနှာခေါင်းရှာကိုစိတ်ပေါ်အဲ့ဒီ6ခုကိုစာလိုအပြင်ထုတ္တမယဉဏ်ဒီလိုခန္ဓာထင်းမှာအာယုံပြုကြည့်စိန်နာမယညာအပြင်ဒါပွားများနေကြရမှာဖြစ်တယ်